အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်နှစ်နှစ်ကျော်အတွင်းပြောင်းလဲသွားတဲ့ဒုမရဲ့ရှင်ပိုစရာအမိုက်စာခန္ဓာကိုယ်လေးကိုထောက်ကြွားလိုက်တဲ့မိဂျီဝီရဲ့မြန်မာစိန့်လေးယတနာရဲ့အကြောင်းလေးပဲဖြစ်ပါတယ်စ
ကျွန်တော်တို့ရဲ့နေကြီးဦးရဲ့ညီမတယောက်ပဲဖြစ်ပါတယ်ဒါကြောင့်လည်းသူမကိုမသိတဲ့သူမရှိတလို့ပဲပေါ့နော်အချိန်ကကောင်းလေးတွေအသေးကြော်လေးဖြစ်ခဲ့ပါတယ်နိုင်ငံရေးတွေဖြစ်ပြီးနောက်ပိုင်းမှာတော့သူတို့ဟာပြောင်းနေကြတာပေါ့ခင်ဗျာအခုနောက်ပိုင်းမှာသူမဟာဗီဒီယိုလေးတွေတင်နေရှိပါတယ်အရင်ကနေမတူတော့ပဲခန္ဓာကိုယ်လှတွေပြောင်းနေလာခဲ့တာပဲဖြစ်ပါတယ် ကိုယ်လိုလပ်ပါအောင်သူပါတွေတောက်ရလဲဆိုတာတော့ဩကဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါအောင်ခင်ဗျာ